မင်္ဂလာပါခေါနတုံရေဒီယိုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဟာခမအမျိုးသမီးတူအပါဝင်လူကုတ်ရောက်ကိုအကြမ်းဖက်မှုဥပဒေနဲ့စစ်ကောင်စီကထောင်တန်းအသီးသီးချမှတ်ခဲ့ပါတယ်စစ်ကောင်စီရဲ့တေတန်းစီရင်မှုစန့်ကျင်ရှုံချပွဲကိုအိန္ဒိယအစိုးရကခွင့်ပြုခဲ့ကြောင်းသိရှိရပါတယ်တရက်ထဲစစ်ကောင်စီအကြမ်းဖက်ဝင်အယောက်50ကျော်တေဆုံပြီး48ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ NUG ကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာတရက်ထဲကိုဗစ်အတည်ပြုလူနာအသက်အယောက်20ကျော်ထပ်မံတွေ့ရှိခဲ့ပါတယ်။စစ်အာဏာရှင်ကိုတန်ခတ်အရေးယူမှုများဆက်လက်ပြုလုပ်မယ်လို့အမေရိကန်ကပြောကြားလိုက်ပါတယ်။စတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ဆုံးတင်ဆက်ပေးမယ့်သတင်းကတော့ဟာခါမှာအမျိုးသမီးတူပါဝင်လူကိုရောက်ကိုအကြမ်းဖက်မှုဥပဒေပုံမှန်နဲ့စစ်ကောင်စီကထောင်ဒဏ်အသီးသီးချမှတ်ခဲ့ပါတယ်။ချင်းပြည်နယ်ဟာခါမြို့အတွင်းမှာစစ်ကောင်စီတရားရုံးကအမျိုးသမီးတူပါဝင်အရက်သားပြည်သူ9ဦးကိုအကြမ်းဖက်ဥပဒေပုံမှန်နဲ့ထောင်ဒဏ်အသီးသီးပြစ်ဒဏ်ချမှတ်ခဲ့တယ်လို့ချင်းလူခွေးရေးအဖွဲ့ထံမှသိရှိရပါတယ်။အဲ့ဒီ9ဦးကိုဟာခါမြို့ရဲစခန်းမှာသူရဲမှုတင်ကြော်သူမှတရားလိုလို့တရားစွဲခြင်းဖြစ်ပြီးတော့ဟာခါမျိုးတရားရုံမှာပြီးခဲ့တဲ့ဇွန်လ29ရက်နေ့တောက်ကြနေက၈ဦးကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်51အရာထောင်ဒဏ်5နှစ်စီချမှတ်ခဲ့ပြီးကျန်တအူးကိုလည်းပုံမှန်50နှစ်နဲ့ထောင်ဒဏ်3နှစ်ချမှတ်ခဲ့တယ်လို့ချင်းလူခွင့်ရေးအဖွဲ့မှတာဝန်ရှိသူတူကပြောပါတယ်သူတို့တွေကဖေဖော်ဝါရီလမှာဖမ်းခံရတဲ့သူတွေရှိတယ်။မတ်လမှာဖမ်းခံရတဲ့သူတွေလည်းရှိတယ်။အခုဆိုရင်တော့9လနီးပါးကြာမှပဲပြစ်ဒဏ်သူတို့စီရင်တာပေါ့။အများစုကတော့တာမန်ပေးသူလူလူတွေများတယ်။အဓိကတော့သူတို့ဓာတ်ပုံမှာအကြမ်းဖက်မှုနဲ့ပတ်သက်ပြီးတော့တပ်တွေတွေတွေ့တယ်ဆိုပြီး CDF နဲ့ပတ်သက်တယ်ဆိုပြီးတရားစွဲခံရတာသူကပုံများတယ်လို့ CHRO ကတာဝန်ရှိသူတူကပြောပါတယ်။အခုပြစ်ဒဏ်ဆင်ရင်ခံရသူတွေကတာမန်အရသာပြည်သူတွေဖြစ်ပေမဲ့လည်းစစ်ကောင်စီကချင်းဒေသကာကွယ်ရေးတပ်ဖွဲ့ CDF တပ်ဖွဲ့နဲ့ပတ်သက်ဆက်နွယ်မှုရှိတယ်လို့စွဲချက်ဖြင့်ဖေဖော်ဝါရီလနဲ့မတ်လတော်တွင်မတရားဖမ်းဆီးခံရသူများဖြစ်တယ်လို့ CHRO ကဆိုပါတယ်ဒီတော်လှန်ရေးမှာပါဝင်တဲ့သူတွေကလူငယ်တွေပုံများတဲ့အခါကျတော့စက္ကစကအခုဘသူတွေကိုမဆိုသူတို့ရဲ့ရန်သူလို့ထင်တာပေါ့နော်အဲ့ဒီတည်းမှာလူငယ်တွေတွေ့ရင်ဖမ်းပြီးမတရားဆွဆွဲတယ်စစ်ကောင်စီအနေနဲ့အရက်သားနဲ့လက်နိုင်ကန်အဖွဲ့အစည်းတွေကိုခွက်ခွက်ကြကြဆက်ဆံလှုပ်ဆောင်တင်တယ်။အရက်သားတွေကိုမတရားဆွဆွဲတာမတရားထောင်ချတာတွေမလုပ်တင်တဲ့ကိစ္စလို့စေရှာတို့တာဝန်ရှိသူကပြောပါတယ်။စစ်ကောင်စီရဲ့မတရားထောင်တန်းချခံရတဲ့ကိုဦးနဲ့ထောင်တန်း5နှစ်ချမှတ်ခံရတဲ့သူတို့မှာအမျိုးသမီးတဦးဖြစ်ပြီးအသက်19နှစ်သာရှိသေးတယ်လို့သိရှိရပါတယ်။သူတို့အားလုံးဟာစကိုင်းတိုင်းကလေးအချင်းထောင်ကိုပို့ဆောင်မယ်လို့သိရှိရပါတယ်။အခုလက်ရှိဟာခါမျိုးမှာစစ်ကောင်စီကဖမ်းဆီးတင်းခံရသူအနည်းဆုံး30ခန်းဝန်းကျင်ရှိနေပြီးအမှုရင်ဆိုင်နေရသေးဖြစ်တယ်လို့သိရှိရပါတယ်။စစ်ကောင်စီတပ်ဖွဲ့အနေနဲ့ချင်းပြည်နယ်အတွင်းအရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုများတိတိတသားကျူးလွန်နေပြီးတော့လူနေအိမ်ဖျက်ဆီးတာအရက်သားပြည်သူများဖမ်းဆီးတပ်ဖြတ်တာတွေကိုကျူးလွန်လျက်ရှိပြီးစစ်ကောင်စီအနေနဲ့ဆေးရသွေးမှုများကိုတိတိတသားကျူးလွန်နေတယ်လို့အစိုးရတို့ကဆိုထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီရဲ့တည်တံစီရင်မှုစန့်ကျင်ရှုံချပွဲကိုအိန္ဒိယအစိုးရကခွင့်ပြုခဲ့ကြောင်းသိရှိရပါတယ်မြန်မာနိုင်ငံအတွင်းနိုင်ငံရေးတကြွလှုပ်ရှားသူတွေကိုစစ်ကောင်စီကမတရားတည်တံစီရင်ခံမှုကိုစန့်ကျင်ကန့်ကွက်တဲ့အနေနဲ့အိန္ဒိယနိုင်ငံညူဒီလီမှာစန္ဒထုတ်ပေါ်ဖို့စီစဉ်ခဲ့ပေမဲ့အိန္ဒိယအစိုးရကခွင့်မပြုခဲ့ကြောင်းသိရှိရပါတယ်။ထင်ရှားတဲ့နိုင်ငံရေးတကြွလှုပ်ရှားသူ88မျိုးဆက်ခေါင်းဆောင်တဦးဖြစ်တဲ့ကိုကျော်မင်းယူခေါ်ကိုချင်မီလွတ်တော်ကိုယ်စားလှယ်ဟောင်းကိုဖြိုးစရာတော်နဲ့အရက်သားနှစ်ဦးဖြစ်တဲ့ကိုလမျိုးအောင်ကိုအောင်သူရဇော်တို့ကိုစစ်ကောင်စီကမတရားတည်ရန်စီရင်မှုအပေါ်စန့်ကျင်ကန့်ကွက်တဲ့အနေနဲ့ညူဒေလီရောက်မြန်မာနိုင်ငံသားတွေကဇွန်လ30ရက်နေ့ကစန္ဒထုတ်ပေါ်ဖို့စီစဉ်ခဲ့ကြတာဖြစ်ပါတယ်။ညူဒေလီမြို့ဂျန်တာမန်တာပန်းချံမှာစန္ဒထုတ်ပေါ်ကြမယ်အဲ့ဒီအစီအစဉ်ကိုညူဒေလီရဲ့တပ်ဖွဲ့ကအဆောက်အဦမှာခွင့်ပြုထားပေမဲ့လည်းအချိန်ကြီးကပ်လာတဲ့အခါမှာခွင့်ပြုမိတ်ကိုပြန်လည်ရုပ်သိမ်းသွားတာဖြစ်တယ်လို့ညူဒေလီမြို့မှာရှိတဲ့မြန်မာအရေးဦးဆောင်သူတူကပြောပါတယ်။အရင်ကလုံနေကြတိုင်းစာရက်နဲ့ရဲစခန်းကိုခွင့်တင်တယ်။သူတို့ဘက်ကခွင့်ပြုတယ်ဆိုပြီးအကြောင်းပြန်တယ်။ဒါပေမဲ့တွားကနေဆက်ဆက်မှရဲစခန်းကဖုန်းဆက်လာပြီးခွင့်မပြုကြောင်းပြောလာတယ်။ပြီးတော့စန္ဒပြသူလူ12ယောက်ကိုရဲစခန်းက
ခေါ်ပြီးဆန္ဒပြဖို့အထက်ကခွင့်ပြုပြုကြောင်းပြောတယ်။ဆန္ဒပြမှာဆိုလို့အချိန်ဆွဲပြီးညနေ၄နာရီခွဲလောက်မှပြန်လွတ်တယ်လို့ပြောပါတယ်။ကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံအိန္ဒိယဟာအာဏာသိမ်းစစ်ကောင်စီနဲ့စစ်တမ်းရေးကောင်းမွန်လဲရှိပြီးတန်တမန်နီးနဲ့ဖြစ်စေ၊စီရေးနီးနဲ့ဖြစ်စေစစ်ကောင်စီကိုအကူအညီပေးနေတဲ့နိုင်ငံဖြစ်ပါတယ်။အိန္ဒိယအစိုးရမှာအခုလိုဆန္ဒပြခွင့်ဟန်တာပိတ်ပင်လိုက်တာကြောင့်ညူဒေလီရောက်မြန်မာနိုင်ငံသားတွေဟာအခြားနေရာတစ်ခုမှာခဏတာဆန္ဒထုတ်ပေါ်နိုင်ခဲ့ကြတယ်လို့သိရှိရပါတယ်။ဒီမိုကရေစီနိုင်ငံတနိုင်ငံမှာအခုလိုဟန်တာပိတ်ပင်တာကလူခွင့်ချိုးပေါက်တယ်လို့ကျွန်တော်တို့သုံးသပ်တယ်။တကယ်လို့ဆန္ဒပြခွင့်ရမယ်ဆိုရင်သူတို့တတ်မှတ်ထားတဲ့ဂျန်တာမန်တာဆိုတဲ့နေရာမှာမင်းအောင်လှိုင်ရဲ့မတရားတည်တံစီရင်ခံရမှုအပေါ်နိုင်ငံတကာနဲ့ရောအိန္ဒိယနိုင်ငံအနေနဲ့ရောရှုံချဖို့အဓိကမင်းအွန်လိုင်းကိုအရေးယူဖို့တောင်းဆိုချင်တယ်လို့ညူဒေလီရောက်မြန်မာအရေးဦးဆောင်သူတို့ကပြောပါတယ်။အိန္ဒိယအစိုးရဟာအာဏာသိမ်းစစ်ကောင်စီပေါ်အားပေးထောက်ခံတဲ့သူ့ရဲ့သဘောထားတည်ရက်ကိုပြောင်းလဲကဒီမိုကရေစီတော်လှန်ရေးအင်အားစုတွေအားကူညီထောက်ပံ့ပေးဖို့ဇွန်လ25ရက်နေ့ကလည်းမြန်မာနိုင်ငံကအရက်ဖက်အဖွဲ့အစည်းပေါင်း180ကျော်ကအိတ်ဖွင့်စာပေးအပ်ခဲ့တာပဲဖြစ်ပါတယ်။ခုဆက်လက်ပြီးတရက်ထဲစစ်ကောင်စီအကြမ်းဖက်ဝင်အယောက်50ကျော်တေဆုံးပြီး48ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ NUG ကထုတ်ပြန်ထားပါတယ်။ဩဂုတ်လ1ရက်နေ့မနေ့တရက်ထဲမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီအကြမ်းဖက်တပ်ဖွဲ့ဝင်အယောက်50ကျော်တေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်။အခုထုတ်ပြန်ထားတဲ့အချက်တွေဟာမြေပြင်အခြေအနေမှာပုံများနိုင်ပြီးတရက်ထဲထိခိုက်ဒဏ်ရာရရှိတဲ့အရေအတွက်ကတော့48ယောက်ရှိခဲ့တယ်လို့ဆိုပါတယ်။NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကတော့မြန်မာနိုင်ငံတော်ဝန်ပြည်သူ့ခုခံတော်လှန်စစ်အချိန်မြင့်နေပြီဖြစ်တဲ့ပြီးခဲ့တဲ့ဇွန်9ရက်ကနေဇွန်လ6ရက်အထိတလတာကာလအတွင်းစစ်ကောင်စီဘက်က1995ယောက်တိုက်ဆုံခဲ့ပြီးထိခိုက်ဒဏ်ရာရရှိခဲ့သူအရေအတွက်ကအယောက်890ထိရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်လက်တော်မှာတော့အာဏာသိမ်းစစ်အုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်အဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုတွေကိုပြည်သူတရေလုံးကအသက်ရှင်တန်ရေးအတွက်ခုခံကာကွယ်ပိုင်ခွင့်အရာပြည်သူခုခံစစ်ကိုဆင်နွှဲနေကြတာဖြစ်ပြီးနိုင်ငံတော်ဝန်မှာတော့မြန်မာနိုင်ငံကပြည်သူတွေဟာစစ်အာဏာရှင်စနစ်မြန်မာမျိုးပေါ်မှာအပြီးတိုင်ချုပ်ငြိရေးနဲ့ Federal Democracy တည်ဆောက်ရေးအတွက်ငြင်းချမ်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲတွေတိုင်းဒေသကြီးနဲ့ပြည်နယ်တွေအနှံ့ပြားမှာပြုလုပ်နေကြတာဖြစ်ပါတယ်လူထုတပိတ်တိုက်ပွဲတွေအနေနဲ့မနေ့ကတရက်တည်းမကွေးတိုင်းမှာတစ်ချိန်တင်းလာနီမှာတစ်ချိန်စကမ်းတိုင်းမှာ10ကြိမ်နဲ့အများဆုံးဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါ့အပြင်ပြည်သူ့ခုခံစစ်တနစ်ကာလအတွင်းစစ်ကောင်စီတပ်သား1000ခွဲနီးပါးတေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိသူအယောက်4800ကျော်ရှိခဲ့တယ်လို့ NUG အစိုးရကာကွယ်ဝန်ကြီးဌာနကဆိုထားပါတယ်။ဒါဟာပြီးခဲ့တဲ့2021ခုနှစ်ဇွန်လ1ရက်ကနေအခုမေ18ရက်နေ့အထိစုဆောင်းရရှိခဲ့တဲ့အချက်လက်တွေအရဖော်ပြထားတာဖြစ်ပြီးမြန်မာပြည်အနှံ့တိုက်ပွဲတွေမှာတပ်ဖွဲ့ဝင်တွေတေဆုံးဒဏ်ရာရရှိမှုအခြေအနေနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတော့သတင်းထုတ်ပြန်တာမျိုးမရှိပါဘူး။ဒါပြင်စစ်ကောင်စီရဲ့အစိုးဆုံးအကြမ်းဖက်တာခံခဲ့ရတဲ့စကိုင်းတိုင်းနဲ့မကွေးတိုင်းတဲကမြန်မာပြည်အထက်ပိုင်းလမ်းပိုင်းတွေရဲ့90ရာခိုင်နှုန်းကို PDF တွေကထိန်းချုပ်ထိုင်းနိုင်ပြီလို့ NUD အစိုးရကဇွန်21ရက်သတင်းစာရှင်းလင်းပွဲမှာပြောထားပြီးတက်ရှိမြေပြင်မှာအကြမ်းဖက်ခံနေရတဲ့ကြေးရွာတွေဟာစစ်ကောင်စီနဲ့ PDF တွေနှစ်ဖက်လုံးမထိန်ချုပ်နိုင်သေးတဲ့ဂျားနယ်မြေတွေဖြစ်တယ်လို့ဆိုပါတယ်။အခုဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံမှာတရက်ထဲကိုဗစ်အတင်းပြူလူနာတဲ့အယောက်20ကျော်ထပ်မံတွေ့ရှိခဲ့ပါတယ်။မြန်မာနိုင်ငံမှာတရက်ထဲကိုဗစ် -19 အတင်းပြူလူနာတဲ့21ယောက်ထပ်မံဆစ်ဆစ်တွေ့ရှိခဲ့တယ်လို့အကြံဖတ်စစ်ကောင်စီလက်အောက်ခံကျန်းမာရေးဝန်ကြီးဌာနကဩဂုတ်လ1ရက်နေ့ညနေပိုင်းမှာထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့24နာရီအတွင်းတက်ခွဲနှမှုနာစုစုပေါင်း 6535 ခုကိုစစ်ဆေးခဲ့ချိန်မှာအတိပြုလူနာတဲ့အယောက်20ကျော်တွေ့ရှိခဲ့တာဖြစ်ပြီးရောဂါပိုးတွေ့ရှိမှုရာခိုင်နှုန်းမှာ 0.32 ရာခိုင်နှုန်းသာရှိနေခဲ့တာပါ။ဒါပြင် COVID-19 ရောဂါကူးစက်ခံရပြီးထပ်မံတိတ်ဆုံးသူမရှိတာမို့စုစုပေါင်းတိတ်ဆုံးသူအရေအတွက်ကတော့ 19434 ယောက်ရှိနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နိုင်ငံတော်ဘက်မှာတော့ COVID-19 ရောဂါကူးစက်ခံရသူရေအတွက်ဟာ 6,104,133 ယောက်နဲ့ရောဂါပြန်လည်ပျောက်ကင်းသက်သာလာသူပေါင်း 9,902,910 ယောက်ရှိခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့စစ်ဆေးထုတ်ပြန်ချက်တွေကအာဏာဖီဆန်လှုပ်ရှားမှု CDM မှာပါဝင်နေတဲ့စစ်ရုံတွေတခဲစမ်းသပ်ခန့်တွေမပါဝင်ပဲစစ်အုပ်စုလက်အောက်ခံတပ်မတော်စစ်ရုံတွေအများစုမှာစမ်းသပ်စစ်ဆေးခဲ့တာမို့ယောဂါကူးစက်မှုတိုက်ဆုံးမှုတွေနဲ့ပတ်သက်ပြီးတိကျတဲ့ပမာဏအတိုင်းအဆောက်ကိုမသိရှိနိုင်သေးပါဘူး။
မျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကျန်းမာရေးဝန်ကြီးဌာနကတော့ကိုဗစ် -19 အသစ်ဖြစ်ပွားမှုဟာပြီးခဲ့တဲ့ရက်တစ်ပတ်အတွင်းတစ်ကမ္ဘာလုံးတိုင်းတားရမြင့်တက်လာတယ်လို့ကျန်းမာရေးအဖွဲ့ရဲ့ထုတ်ပြန်ချက်မှာကိုးကားပြီးသတင်းထုတ်ထားပါတယ်။အရှေ့တောင်အာရှဒေသအတွင်းမှာလည်းကိုဗစ် -19 ရောဂါဖြစ်ပွားမှု20ရာခိုင်နှုန်းနဲ့သေဆုံးမှု16ရာခိုင်နှုန်းအထိမြင့်တက်ခဲ့တာကြောင့်လူနာအသစ်တွေ့ရှိမှုမြင့်တက်လာချိန်မှာကိုဗစ် -19 မျိုးရိုးဗီဇကွဲ BA5 နဲ့ BA4 ဖြစ်ပွားမှုနှုန်းများပြားလာခြင်းတို့ဆက်ဆက်မှုရှိနေတာတွေ့ရတယ်လို့ဆိုပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့ကိုဗစ် -19 ကာကွယ်ဆေးထိုးနှံခြင်းအဖြစ်မဖြစ်မနေလိုက်နိုင်ရမယ့်ရောဂါကာကွယ်ရေးနည်းလမ်းတွေကိုဆက်လက်လိုက်နိုင်ဆောင်ရွက်ဖို့အထူးအရေးကြီးတယ်လို့ NUG အစိုးရကတိုက်တွန်းထားပါတယ်။စစ်ကောင်စီဩဇာခံကျန်းမာရေးဝန်ကြီးဌာနကတော့ကိုဗစ် -19 ကူးစက်ရောဂါမှုနဲ့သေဆုံးမှုအရေအတွက်တွေကိုနေ့စဉ်ထုတ်ပြန်နေတာကိုတွေ့ရပြီးခုရပိုင်းမှာတော့နေ့စဉ်ကူးစက်မှုနှုန်း100ခန့်နှုန်းလောက်တောင်မရှိတော့ဘဲသေဆုံးမှုလုံးဝမရှိတဲ့နေ့တွေလည်းရှိလာနေတယ်လို့ဆိုပါတယ်။ဒါပြင်မြန်မာနိုင်ငံမှာကိုဗစ် -19 ရောဂါတခွဲအတီးပြူလူနာတိတွေ့ရှိမှုနဲ့သေဆုံးမှုတွေဟာကျဆင်းလာတာကြောင့်မတ်လ16ရက်နေ့ကစတင်ကလူ400ကိုထိစုဝေးခွင့်ပြုတယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းတနည်းကျော်ကာလအတွင်းတိုင်းပြည်မှာနိုင်ငံရေးမတည်ငြိမ်မှုတွေနဲ့အတူစီးပွားရေးလူမှုရေးပြည်သူ့ကျန်းမာရေးစောင့်ရှောက်မှုတွေမှာအပတ်ပတ်ကြာဆင်းနေပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားတဲ့ COVID-19 ရောဂါဖြစ်ပွားမှုဆိုင်ရာစစ်တမ်းမှာတွေ့ရှိခဲ့ရတဲ့အထောက်အထားတွေကစေယုံမှာစောင့်ရှောက်ကုသဖို့လိုအပ်တဲ့လူနာတွေစေယုံမတက်ရောက်နိုင်တာအွန်လိုင်းကသာကုသမှုခံယူနေကြရတာအကြံဖက်စစ်ကောင်စီကအမှန်တကယ်သိဆုံးနှုန်းကိုမဖော်ပြနိုင်တာစတဲ့အချက်တွေကထင်ရှားနေတာပေါ့စစ်ကောင်စီကကိုဗစ် -19 ကာကွယ်ထိန်းချုပ်ကုသမှုလုပ်ငန်းတွေမှာမှားယွင်းညံ့ဖျင်းစွာစီမံနေတယ်လို့သုံးသပ်ထားပါတယ်ကိုဗစ် -19 ကာကွယ်ဆေးထိုးနှံပြီးစီးမှုအနေနဲ့လက်ရှိအချိန်ထိအသက်18နှစ်နဲ့အထက်လူဦးရေတန်း30ကျော်ထိုးနှံပြီးစီးတယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့စစ်အာဏာရှင်ကိုဒဏ်ခတ်အရေးယူမှုများဆက်လက်ပြုလုပ်သွားမယ်လို့အမေရိကန်ကပြောကြားလိုက်ပါတယ်။စစ်အာဏာရှင်ကိုဒဏ်ခတ်အရေးယူမှုများဆက်လက်လုပ်ဆောင်မယ်လို့အမေရိကန်လက်ထောက်နိုင်ငံခြားရေးဝန်ကြီးဒန်နီယယ်ဂျေခရစ်တင်ဘရစ်ကပြောကြားထားပါတယ်။ NUG ရဲ့ဒုတိယနိုင်ငံခြားရေးဝန်ကြီးဦးမိုးစောဦးနဲ့တွေ့ဆုံမှုအပြီးအများတကာမင်းငော့အပြစ်တင်ခြင်းကြားတဲ့အကြမ်းဖက်မှုနဲ့နေကူမှုတွေအတွက်အာဏာရှင်အဖွဲ့အစည်းကိုတန်ခတ်အရေးယူမှုတွေမိမိတို့ဆက်လက်ပြုလုပ်သွားမယ်လို့လက်ထောက်နိုင်ငံခြားရေးဝန်ကြီးဒန်နီယယ်ဂျေခရစ်စတင်ဘရင်ကပြောပါတယ်။အမေရိကန်အစိုးရရဲ့သတင်းထုတ်ပြန်မှုမှာလည်းအမျိုးသားညီညွတ်ရေးအစိုးရတုံ့နှုံခဲ့တဲ့အချက်ကိုတွေ့ရှိရပါတယ်။အမျိုးသားညီညွတ်ရေးအဖွဲ့ကဦးမိုးစောဦးနဲ့တွေ့ဆုံခဲ့ပြီးမြန်မာစစ်တပ်ရဲ့ဆိုးရွားတဲ့ကုမျက်မှုတွေနဲ့ပတ်သက်ပြီးကိုယ်တိုင်ကိုယ်ကျဝမ်းနည်းစိတ်မကောင်းဖြစ်ရကြောင်းပြောဆိုခွင့်ရခဲ့ပါတယ်။ပြီးတော့မြန်မာပြည်သူတွေကိုအားပေးထောက်ခံရမှာဘလို့တိုးမြင့်ဆောင်ရမလဲဆိုတာကိုဆွေးနွေးခဲ့ပါတယ်လို့မစ္စတာဒန်နီယယ်ဂျေခရစ်စတင်ဘရင်ကပြောပါတယ်တွေ့ဆုံမှုတွေမှာကျန်းဖက်စစ်ကောင်စီရဲ့လူမဆန်တဲ့တည်တံ့စီရင်မှုများအပေါ်အထူးလေးပေးဆွေးနွေးခဲ့ကြပြီးအကျန်းဖက်စစ်အုပ်စုရဲ့အကျန်းဖက်လုပ်ရက်တွေကိုစုံကန်းတိုင်ရေးအတွက်ပူးပေါင်းဆောင်ရွက်နိုင်မယ့်နည်းလမ်းတွေမြန်မာပြည်သူပြည်သားတွေကိုကူညီပေးနိုင်တဲ့နည်းလမ်းတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်နားတော်သားဆင်ခဲ့ကြတဲ့အတွက်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခွန်တော်ရေဒီယိုကနေဒီမှာပဲနှုတ်ခွန်းဆက်တာလိုက်ပါတယ်အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်